အားလုံးမင်္ဂလာပါ။ဒီနေ့ဒီချန်နယ်မှာမျိုးစင်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ကျွန်တော်အခုပြီးတော့ဒီဘက်မှာကတော့9ရက်စုံဒူရီကနန်းလေးကိုဖွင့်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့အခုလာမယ့်တစ်ပတ်ပေါ့နော်။4ရက်နဲ့ဖွင့်တဲ့တစ်ပတ်မှာဆိုရင်ကျွန်တော်ဖော်မူလာလေးတွေပြန်ပြီးတော့ပေါ့နော်ရရှိထားပါလိမ့်။အဲ့တော့အရှိန်မှန်9ရက်စုံဖွင့်ခဲ့တယ်။ကနန်းလေးတွေရတဲ့ဖော်မူလာလေးတွေကိုကိုက်မြင်ရလို့ပေါ့နော်ထောက်ခဲ့တာဆိုတော့ဘာကနန်းလေးတွေထောက်ခဲ့ကြညာလဲဆိုရင်ဒီကဲတစ်ပတ်ကကျွန်တော်တို့ခွန်3၊ညာ3ညာနှင်းနှင်းအဖူပြီးလို့ရှိရင်4ကိုပါဝါတွေထောက်ခဲ့ခြင်းကြောင့်ရောဒီလိုရှင်နှစ်နောက်ပိတ်တွေကြားခဲ့ကြကြောင်းပေါ့နော်ပြီးတော့၃ညအပူထောက်ခဲ့ကြကြောင်းတော့ကျွန်တော်ဒေတာပြီးတော့ပြင်ရကစားရတဲ့ဖော်မူလာလေးတွေကိုစူးစိပြီးတော့ရေးပေးခဲ့တာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီထက်မှဆိုရင်ကျွန်တော်ရှားရထားတဲ့ဖော်မူလာလေးတွေပဲပါမယ်ဒီတိုင်းပေါ့နော်ကိုယ်အရင်ကြားစင်ရှားပေးထားတဲ့ဖော်မူလာလေးတွေကိုလေ့လာထားတဲ့အားလေးတွေပေါ့နော်စူးစောင်းထားတဲ့အားလေးတွေအားလုံးကိုလည်းရရှိထားလို့မှလည်းဒီထက်မှပါတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကြားကြတဲ့ဒုတိယအနေနဲ့ဒီဖော်မူလာဗီဒီယိုလေးတွေကမျိုးစိုးတွေအတွက်ထပ်ဆက်ရင်ခဏတိုက်ခိုင်တယ်တိုက်ခိုင်တဲ့အခါတိုင်းမှာအများနဲ့အတုံးဝင်အကျိုးရှိနေမှာကတော့အသေးချာပဲဖြစ်ပါတယ်ခင်ဗျ။ဒီတော့မျိုးစိုးများအနေနဲ့လာမယ့်တစ်ပတ်မှာဒီကြားကြမှုဆိုရင်ဒီထပ်ဆက်ခဏလေးတွေကိုတရိထားပြီးတော့ဆက်စားပြီးလည်းအထူးကြိုးအပ်ပါတယ်။အဲ့တော့ကျွန်တော်နံပါတ်၁ချက်နံပါတ်၁ချက်ကတော့ကျွန်တော်ခွန်3ပေါ့နော်။အဲ့တော့ကျွန်တော်နံပါတ်၁ချက်နေမှာဆိုရင်ခွန်3အားပြီးပေါ့နော်ထပ်ခဲတဲ့အတွက်ကြောင့်မို့လို့ဒီလာမယ့်တစ်ပတ်မှာဆက်စားမှုဆိုရင်ပတ်ပြီးတော့ကျွန်တော်ကိုမျိုးစိုးကမှဆိုဖော်မူလာလေးရထားတယ်ပေါ့နော်။ဒီလိုရှင်တုံညာတုံညာနှစ်နှစ်ပေါ့နော်ဒီလိုမျိုးအမှုလေးတွေပြီးခဲ့တဲ့ဘက်မှာထွက်ခဲ့တဲ့အတွက်ကြောင့်မို့လို့အခွေနေမျိုးစက်ကားလို့ဆိုရင်တုံညာတုံညာအခွေမျိုးစက်ကားလို့ဆိုရင်ဖော်မူလာလို့ရှိပါမယ်အဲ့တော့ဒီထက်နေမှာတင်ကွက်နေလဲဆိုရင်တော့တုံညာနှစ်နဲ့နှစ်တုံးကတော့အထောက်များဆုံးနှစ်ပေါ်ဆင်းမှာပါပါတယ်ဖြစ်အဲ့တော့ကျွန်တော်နံပါတ်3ချက်ပြရတော့ဒီကိုပေါ့နော်ပါဝါထပ်ပြီးရင်ဒေါက်ကောက်ကောင်းနေမျိုးစက်ကားလို့ပါက60ဒေါက်ကောက်ကောင်းမျိုးစက်ကားပါဆိုဖော်မူလာလေးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့နောက်ထပ်ကျွန်တော်ဒီကိုအားထပ်နောက်ထပ်ပေါ့နော်6နှစ်တုံညာနှစ်နှစ်နှစ်ပေါ့နော်ဒီလိုမျိုးနေနောက်ပိတ်ကလေးဆင်းခဲ့တဲ့အတွက်ကြောင့်မို့လို့ပူလာမတဲ့ဘက်မှာဆိုရင်တော့အပူမွေးကစားပါဆိုပြီးဖုန်းလေးလေးရထားပါတယ်။အဲတော့အခြားချက်ပြောရမယ်ဆိုရင်တော့အပူထပ်ပြီး308ကိုအခွေမွေးကစားပါ308ကိုအခွေထပ်ပြီးရင်တော့အမှုကိုပြန်ပြီးတော့မွေးကစားပါဆိုပြီးဖုန်းလေးလေးရရှိတာဖြစ်တဲ့အကြောင်းမို့လို့ကုတုက308ကိုအခွေရနေလဲတောက်တန်းလေးမှာ2ကိုလို့ထပ်ပြီးတော့နောက်တစ်ချောပြန်မွေးကစားမယ်ဆိုရင်အပူမွေးကစားရမယ်ပေါ့နော်အဲဒီဖော်မူလာလေးတွေလည်းကိုဒီမှာပြန်လက်ဖော်မူလာလေးတွေလာပြီးတော့တိုက်ဆိုင်ရတဲ့အတွက်ကြောင့်အပူမွေးကစားပေါ်တာနှစ်ချက်ရတာလို့ဖြစ်ပါလေအဲတော့နံပါတ်5ချက်ကတော့၃ညတုံညအပူထပ်ခဲ့တဲ့အတွက်ကြောင့်မို့လို့နောက်ပိတ်မွေးကစားပါဆိုရင်ဖော်မူလာလေးရှိပါမယ်နောက်ပိတ်တရားတော့၃ည5 1 2 2 3 6 9 9 10ပဲဖြစ်တယ်ပေါ့နော်ပြီးရင်နံပါတ်6ချက်၄9ပေါ့နော်တောက်ချာနေမှာ၄9ပါဝါဆင်းရတဲ့အတွက်ကြောင့်မို့လို့နောက်ဆုံးအပိုင်းကြီးမှာပါဝါဆင်းရတော့ကြောင့်မို့လို့ထိုင်ပါဝါမွေးကစားပါဆိုတဲ့ဖော်မူလာလေးရထားပါမယ်။ထိုင်ပါဝါကတော့309136 0958ပဲဖြစ်တယ်ပေါ့နော်။ပြီးရင်ကျွန်တော်နောက်ဆုံးအဓိကအရေးကြောင့်အရေးကြီးတော့ချက်ကတော့အခုလာမယ့်တစ်ပတ်မှာ၄ရက်တည်းပဲဖွင့်မှာဖွင့်ရရှိပါတယ်။ပုံတန်ဦးနဲ့တရက်ပြီးပိတ်ရဖြစ်ပါတယ်ခင်ဗျ။အဲတော့ပိတ်ရရှိတဲ့တစ်ပတ်အတွင်းမှာမစီမံအနေနဲ့မွေးကစားခြင်းလဲဆိုရင်တော့ကလင်္ကာလေးနဲ့ပြန်ပြီးတော့တိုက်ကြည့်လို့ရတယ်။ဒီပိတ်ထားတဲ့6ခွက်ခရီးကနေပေါ့နော်။တစ်ခွက်အနည်းဆုံးတော့အမြဲတမ်းခက်ပေးလို့ရှိပါတယ်။အဲ့တော့မိတ်ဆွေများအနေနဲ့ဒီပိတ်ရရှိတဲ့တစ်ပတ်အတွင်းမှာထပ်လေးထပ်ထားရှိတဲ့ဖော်မူလာလေးကိုလည်းမိမထားပြပါဦးခင်ဗျာ။ပုံစံနဲ့တစ်ပတ်အတွက်ပေါ့နော်။ပြီးတော့မိတ်ဆွေများကိုကျွန်တော်ပြပြနေတာဒီစုစုပေါင်းအခြား9ချက်ကိုစုစည်းပြီးတော့ပေါ့နော်။ညာထာလေးကိုပြပြပေးတာဖြစ်ပါတယ်ခင်ဗျာ။အဲ့တော့မိတ်ဆွေများရဲ့ဒီအချက်ဒီအချက်တွေတဲကမှာပေါ့နော်။ပတိတဲ့နှစ်တိုင်းပတိပတိကိုယူတုံးကစားလို့ရတယ်လို့ဝေကနန်းခွေတဲ့နှစ်တိုင်းဝေကနန်းခွေကိုယူတုံးကစားနိုင်တယ်။တဝါကောင်းတဲ့နှစ်တိုင်းတဝါကောင်းကိုယူတုံးပြီးတော့ကစားလို့ရတယ်ပေါ့ဗျာ။အဲ့တော့နောက်ဆုံးပြောချင်တာလေးကတော့မိစေတို့အနေနဲ့ဘယ်လိုပဲကစားကစားပါဘူး။မိမိတို့အနေနဲ့တွေ့ကြတာတဲ့အခါမှာအတုံးကိုတစ်ခါတစ်နေ့နဲ့ပါပေါ့နော်။အတုံးကိုအကျိုးရှိစေမယ့်အတွက်ဗီဒီယိုလေးကိုကျွန်တော်အနေနဲ့ပြုလုပ်ပြီးတော့တင်ပြလိုက်ခြင်းဖြစ်ပါတယ်ခင်ဗျာ။အဲ့တော့ထပ်ဆင်ခြင်းနဲ့တိုက်ဆိုင်ခြင်းတိုက်ဆိုင်ခြင်းမှာလို့ဒီဖော်မူလာလေးတွေကအကျုံးဝင်နေမှာဖြစ်တဲ့အတွက်ကြောင့် second shot ယူထားလို့လည်းရတယ်။ထပ်ဆင်ခြင်းနဲ့တိုက်ဆိုင်ခြင်းအခါတိုင်းဒီဗီဒီယိုလေးကိုလည်းပြန်ပြီးတော့အဝင်ရောက်ကြည့်ရှုလို့ရပါတယ်။အဲ့တော့နောက်ဆုံးပြောချင်တာလေးကတော့မိစေတို့အနေနဲ့ခုံစားမယ့်တစ်ပတ်ပါလို့လည်းကျွန်တော်စီမံဒုတိယကနေနဲ့ထုတ်ချင်တဲ့ commission အကြောင်းများပြန်ပြီးတော့တင်ပြနေဆိုရပေါ့နော်မိတ်ဆွေအတင်များရှိတယ်ဆိုရင်လည်းကျွန်တော်ဘာသာဖုန်းနံပါတ်ဖြစ်တယ်ဒီမှာယူပြထားတဲ့၃ညာကို7906000ဆိုတဲ့ဒီဘာသာဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ခဏညာလာရထုတ်အပ်ပေးနိုင်ပါတယ်ခင်ဗျာအဲ့တော့မိတ်ဆွေဟောင်းများရောကျွန်တော်တို့ဟိုအရင်ကစားတယ်မှာဗတ်တက်လို့ခါရမိတ်ဆွေများအားလုံးကတော့ပြင်ပြီးတာလည်းဖြစ်တယ်လို့မဆက်ဆက်လက်ရှိပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အတိတ်တောင်မိတ်ဆွေများဆက်သွယ်ခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီမှာယူပြထားတဲ့ဘာသာဖုန်းနံပါတ်ကိုတော့မမသေးတယ်ဆက်သွယ်ဖို့ကိုလည်းအလုံးအယူပြပါရစေခင်ဗျာကျွန်တော်အနေနဲ့ပေါ့နော်ဖုန်းနံပါတ်မှားရင်ဆက်သွယ်မှုမရှိအောင်လို့လေးရေးနေပဲပေါ့နော်အမြဲတမ်းရေးပြလို့ရှိပါတယ်ဒါကဖုန်းနံပါတ်ကတော့3989686900ဆိုတဲ့ဒီလိုဖုန်းနံပါတ်ဖြစ်ကြတယ်ခင်ဗျာ Viber အသုံးပြုတဲ့ message ရှိတဲ့ဆိုရင် Telegram အကောင့်ကလည်းဒီဖုန်းနံပါတ်ပဲပေါ့နော်ဒီဖုန်းနံပါတ်ပဲ Telegram ဖွင့်ထားဖြစ်တဲ့အတွက်ကြောင့်မို့လို့ Telegram ကနေဆက်သွယ်နေတဲ့ဆိုရင်ဆက်သွယ်ပြီးခဏညထုတ်လို့ရတယ်ကော်မရှင်အများကြီးပြန်ပြီးတော့တင်နိုင်ပါတယ်ခင်ဗျာ
မိတ်ဆွေများအနေနဲ့အယောအစားပိုင်းကတော့ဖြစ်စေစားနဲ့ပြုလုပ်ပေးပါတယ်အဲ့တော့ဟိုရင်းများနေတဲ့အယောအစားပိုင်းကိုပြေးပိုင်းတော့ပေါ့နော်ဒါတွေလည်းလောက်ကန်ရတဲ့မိတ်ဆွေများလည်းထောက်ချောက်ရှိကြတာဖြစ်တဲ့ကြောင့်မို့လို့အယောအစားပိုင်းကိုပြေးပိုင်းတော့လေနည်းနည်းလေးမရှိစွာမှန်ကန်မှုရှိစွာရဲ့လောက်ကန်ရတဲ့နေရာတစ်ခုတူတူညီညီလေးဖြစ်ပါတယ်ခင်ဗျာဒါတော့ဘိုးလိုမျိုးမှန်ကန်မှုရှိစွာရဲ့လောက်ကန်ရတဲ့အပြင်မိတ်ဆွေတို့အနေနဲ့ရရှိမယ်နောက်ထပ်အထူးပေါ့နော်အခွင့်အရေးအားသာချက်တွေလည်းရှိပါသေးတယ်အဲ့တော့နောက်ထပ်တစ်ချက်ကတော့မိတ်ဆွေတို့အနေနဲ့မီတူမဆိုးပေါ်တော့ထိုးသားရစီရဲ့ကော်မရှင်အယောင်ပြန်တင်တဲ့ဒီဘက်ကြီးမီတူမဆိုး8000ကျပ်ဖို့ပြရမယ်အနည်းဆုံးကော်မရှင်900ခန့်လို့ပြန်ပြီးတော့ထိုးကြေးတွေရပေါ်တော့ကော်မရှင်ကို900ခန့်လို့ပြန်ရရှိမှာဖြစ်ပါတယ်ဥပမာကျွန်တော်3000နဲ့3000ကိုထိုးကြေးရှိတယ်ဆိုတော့ကော်မရှင်ကို600ခန့်လို့ပြန်ရရှိမှာဖြစ်ပြီးတော့တသိန်းနဲ့တသိန်းကိုထိုးကြေးရှိတယ်ဆိုတော့ကော်မရှင်ကို800ခန့်လို့ပြန်ရရှိမှာဖြစ်ပါတယ်ခင်ဗျာအဲ့တော့မင်းစီများအနေနဲ့တသိန်းကိုထိုးကြေးရှိတယ်ကျောင်းဝရှိတယ်ဆိုရင်ကော်မရှင်ကအသက်တန်း8000ကျပ်ဖို့ပြန်ရရှိမှာဖြစ်ပါတယ်ဒီလိုခင်ဗျားလေးပြောပြပါမယ်အဲ့တော့မင်းကြီးများအနေနဲ့တသိန်းထပ်ကျော်နေတယ်နှစ်သိန်းသိန်းလေးတွေစသဖြင့်ပေါ့နော်ထိုးကြေးလေးကရောင်းလေးလာတယ်တူတူပြီးတော့ပေါ့နော်ဈာကိုင်းလုံးလေးတွေကလည်း800ခန်းလုံး900ခန်းလုံး10 17 12စသဖြင့်ပေါ့နော်တူတူပြီးတော့ရရှိနေအထူးအခွင့်အရေးတွေလည်းတူတူမျိုးလေးတွေကျွန်တော်လည်းပေါ့နော်စသပြီးတော့ခဏခဏထိုးတဲ့ဒီကနေ့အပြန်ရရှိနေအထူးအခွင့်အရေးတွေဖြစ်ပါတယ်အဲ့တော့မင်းကြီးများအနေနဲ့စသခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီမိုင်းကြီးရယ်ဘာသာဖွင့်လို့ကိုမမဘိုးပဲအရေးကြီးပါတယ်အဲ့တော့ဘယ်ကြောင်လဲနဲ့တက်ချင်းကလည်းမနေ့ကမှဆိုရင်7:55မိနစ်ပါမနေ့ကမှဆိုရင်3:50မိနစ်ဒီတန်းထုတ်ရှိလာရှိပါရခင်ဗျာဒီတော့ပတ်ရှိလို့မတိုင်းကျမှဆက်ပြီးတော့ခဏများကိုလည်းရောက်သူအပြင်းနေတယ်ပေါ့နော်မျိုးကျင်ရဲ့ဒီဆက်ချဆောင်နေတဲ့အဲ့လိုကိုင်းရဲ့အနေနဲ့တစ်ခုပဲဖြစ်ပါခင်ဗျာကော်မရှင်အရောင်းပြန်တင်တဲ့မျိုးကျင်များဆိုရင်လည်းအတိတ်ဆက်ပြန်ဆောင်ဆောင်မိနစ်တွေပေါ်ရတယ်ကျွန်တော်ဒီကိုလာပြီးတော့ပြောရရပါတော့ကော်မရှင်ကောစားတင်ခြင်းလို့ပါလို့ပြောရတယ်ကျွန်တော်ကော်ရခိုင်းလုံးလေးတွေကတော့အိုးတိုးပြီးတော့ပေါ့နော်ရရှိနေအခွင့်အရေးပဲကျွန်တော်စားပြီးတော့ပြုလုပ်ပေးထားပါတယ်ခင်ဗျာအဲ့တော့သိဝင်စားတယ်ဒက်တွေလောက်ကိုင်းကိုအရေးကြီးရှိတယ်ဆိုရင်တော့ဘာသာနဲ့ဘက်ကိုပဲဖြစ်ဖြစ်တက်တူဇန်ကားလေးပဲဖြစ်ဖြစ်ဆက်ပြီးတော့လာရောက်ဆုံးဆန်းမြင်းများလို့ရပြီးတော့လက်တွေလောက်ကိုင်းလို့ရပါတယ်ခင်ဗျာလက်ရှိမှာတော့လက်တွေလောက်ကိုင်းရဲ့မရှင်များလို့ရှိတဲ့အကြောင်းအတိတ်ကမရှင်များဆက်တဲ့လောက်ကိုင်းဆိုရင်အရေးကြီးရင်ကြီးဖြစ်ချသွားနေဆက်တဲ့လောက်ကိုင်းလို့ရပါတယ်ဒါကြောင့်လည်းအထူးပဲအာမခံပြီးပြောရပါတယ်ခင်ဗျာမရှင်များအတူကိုလည်းအကောင်းဆုံးတော့အယောအစားမျိုးကြီးပိုင်းနဲ့ပြုလုပ်ပြီးလှုပ်ဆောင်ပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ဆက်ချောက်ပြီးဒီလိုအပြောင်းအလဲဆက်ပြောင်းနေပါတယ်ခင်ဗျာသိရှိပေးကြတဲ့မင်းကြီးများအားလုံးလည်းကျွန်တော်လာမယ့်တစ်ပတ်မှလည်းတော့ကွယ်များထီးမီစွာရရှိကြပြီးတော့အဆင်ပြေပန်းကောင်းမှုများစွာရရှိပါစေကြပါစေ။ပြည့်စုံပေးကြတဲ့မင်းကြီးများအတွက်ကိုလည်းဒီလာမယ့်တစ်ပတ်မှလည်းမိတဲ့တော်ဆက်ကြီးတွေအများနဲ့ပေါ့နော်လုံးဝမရှိဘူးရောဒီကောင်ကဆက်တဲ့ဖြစ်ပေါ့နော်။သင်ပေးနေမှာဖြစ်တဲ့ပဲကြောင့်ကျွန်တော်ရဲ့ channel မှာလည်း channel ကိုလည်းပဲ like and subscribe နဲ့ပေးကခေါင်းပေါင်းတွေကိုနှိပ်ခက်ထားပေးဖို့ကိုတော့အထူးတော့မမေ့ပါဘူးခင်ဗျာ။အဲ့တော့မင်းကြီးများအားလုံးလည်းလာမယ့်တစ်ပတ်မှလည်းအဆင်ပြေကြပါစေ။အားလုံးကောင်းမွန်ရရှိပါစေကြပါစေ။ညအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။